မင်္ဂလာပါရှင် CNI သတင်းဌာနရဲ့မတ်လ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့လူမျိုးတုံးတပ်ဖြတ်မှုနဲ့တရားဆွဲတာဟာတိုင်းနိုင်ငံလုံးနဲ့အကျုံးဝင်ပတ်သက်တယ်လို့ဗိုလ်မှူးကြီးခွန်ဥက္ကာကပြောဆိုလိုက်တဲ့သတင်းရုရှားပြည်ထဲမှာရှိတဲ့အမေရိကန်တပ်တမန်ဦးရေအကန့်အသတ်မရှိကိုရုရှားကနှင်ထုတ်ကြောင်းကြေညာလိုက်တယ်ဆိုတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်အမဆုံးတရင်တပုတ်အနေနဲ့လူမျိုးတုံးတက်ဖြတ်မှုနဲ့တရားဆွဲတာဟာတနိုင်ငံလုံးနဲ့အကျုံးဝင်ပတ်သက်တယ်လို့ဗိုလ်မှူးကြီးခွန်ဥက္ကာကပြောဆိုလိုက်တဲ့တရင်ကိုတင်ဆက်ပေးပါမယ်။လူမျိုးတုံးတက်ဖြတ်မှုဖြင့်အခြားနိုင်ငံတနိုင်ငံမှတရားဆွဲပါကတနိုင်ငံလုံးနဲ့အကျုံးဝင်ကြောင်းတိုင်းဒေသနဲ့နိုင်ငံကောင်းဆောင်တူဦးဖြစ်သူဗိုလ်မှူးကြီးခွန်ဥက္ကာက CNN တရင်ဌာနကိုပြောပါတယ်။2019ခုနှစ်ကဘင်္ဂလီတွေအပေါ်မြန်မာတပ်မတော်ဟာလူမျိုးတုံးတက်ဖြတ်မှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုမြောက်နေကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကမလ21ရက်မှာထုတ်ပြန်ပြောကြားရေးကြေညာခဲ့ပါတယ်။အဲ့ဒီကျူးလွန်မှုမှာတပ်မတော်တာဖြစ်တော်လဲတရားစွဲဆိုခံရပါကနိုင်ငံသူနိုင်ငံသားတွေအစိုးရလက်နက်ကင်တပ်ဖွဲ့ရဲအပါဝင်အားလုံးအကျိုးဝင်ကြောင်းပုံမူကြီးခွန်ဥက္ကာကပြောပါတယ်။ဒီလိုရှိတယ်ကလူမျိုးတုံးလက်ဆက်လို့ဒီကကျူးလွန်လာတာတပ်မတော်ပါဗျာ။တပ်မတော်ကတာဝန်ရှိတာဟုတ်နော်။ဒါပေမဲ့တိုင်းပြည်တပြည်ကတမတာနဲ့ပဲအမှုကတော့မဖြစ်ဘူးပြအမှုဖြစ်တဲ့ရင်တရားရုံးကတင်မှာအမှုဖြစ်တော့ ICC မှာတင်တာတော့နိုင်ငံတော်တင်တာပေါ့ ICC မှာကြတော့ICJ မှာကြတော့သူကဘာနဲ့တင်ရလဲဆိုတော့ဟိုနိုင်ငံတော်ကိုဆွဲရတာပေါ့ဒီကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတနိုင်ငံကိုအခြားကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုကနေပြီးတော့ဆွဲလို့ရတာပါနိုင်ငံဟိုနိုင်ငံချင်းချင်းဆွဲတဲ့သဘောပေါ့အဲ့ဒါကတော့ ICJ မှာတော့အတူပါဒါပေမဲ့အခုအမေရိကန်ကသမ္မတတော်သမ္မတော်ပေါ့အဲဒီတော့သမ္မတော်တော့အခုကသမ္မတော်ဆွဲရဆိုတော့နိုင်ငံတော်နဲ့သမ္မတော်နဲ့အခုကတစ်ဖက်တည်းဖြစ်နေတာအရင်တော့ဟိုကျပ်တွေ့မြေပြင်မှာကျူးလွန်တာတော့သမ္မတော်ပေါ့အဲဒီတော့ကတော့ပြည်ပအစိုးရဖြစ်ရင်ဖြစ်မယ်တော်စုအစိုးရဖြစ်ရင်ဖြစ်မယ်ဒီလိုနော်ဒါပေမဲ့ဒီအစိုးရတွေတတ်မတော်တွေကဒီတရားစွဲတဲ့ခါကျတော့ဒါလည်းမခွဲတော့ဘူးနိုင်ငံတော်ကိုစွဲလိုက်ရင်တော့နိုင်ငံတော်နဲ့နိုင်ငံတော်သူနိုင်ငံသားများအစိုးရလက်နက်ကင်အဖွဲ့ရဲအပါဝင်အားလုံးအကျုံးဝင်သွားတယ်ဗျ State Goods ပြောလိုက်ရင်အားလုံးပါသွားတာအဲ့ဒီတစ်ခုပါပဲလူမျိုးတုံးတက်ပြတ်မှုကျူးလွန်တယ်လို့တတ်မှတ်ခံရတဲ့ပုဂ္ဂိုလ်ကိုပြစ်မှုကျူးလွန်ကြောင်းထင်ရှားပါကကမ္ဘာတရားရုံးတစ်ခုခုကစီရင်ချက်ချ၍ရကြောင်း၎င်းကပြောပါတယ်။အမေရိကအစိုးရရဲ့လူမျိုးတုံးတက်ပြတ်ကြောင်းကြေညာချက်ပေါ်နာဆာကရဲ့နိုင်ငံသားရေးဝန်ကြီးဌာနကပြင်းထန်စွာကန့်ကွက်ကြောင်းမတ်လ22ရက်ကထုတ်ပြန်ခဲ့ပါတယ်။အလားတူပါရာပေါင်းစုံချစ်ကြည်ညီညွတ်ရေးအဖွဲ့ဗဟိုကလည်းနာဆာကရဲ့နိုင်ငံသားရေးဝန်ကြီးဌာနထုတ်ပြန်ချက်ကိုထောက်ခံကြောင်းမတ်လ23ရက်ကထုတ်ပြန်ခဲ့ပါတယ်။လူမျိုးတုံးတက်ပြတ်မှုကျူးလွန်ကြောင်းအမေရိကအစိုးရရဲ့တမတ်ကြေညာချက်မှာအင်အားကြီးမတဲ့နိုင်ငံတွေရဲ့နိုင်ငံရေးကစားကွက်လက်ဖြစ်နိုင်ကြောင်းတစ်ဖက်ဆောင်နဲ့မဟုတ်ပဲမျက်မျက်တက်တက်လေးလာဖို့လိုအပ်ကြောင်းရခိုင်မျိုးသားပါတီ AMB မှမူဝါဒရေးရာဥဆောင်ကော်မတီဝင်ဦးထိုးအောင်ကျော်က CNN သတင်းဌာနကိုပြောပါတယ်။အခုလည်းအမေရိကန်စုရရဲ့ထုတ်ပြန်ချက်ဟာမြန်မာနိုင်ငံကနာမည်တက်ထားတာတော့တွေးတယ်။အဲ့ဒီလိုကတော့ဒီကျွန်တော်တို့ဗတိနဲ့မှာတွေးပါတယ်။ဒါတနိုင်ငံလုံးကိုတရားစွဲတယ်ပေါ့ပါညာ။အဲ့တော့ဒီလောက်ရစီကဟိုအင်အားကြီးမတဲ့နိုင်ငံကြီးရဲ့နိုင်ငံကြီးကစားကွက်ဒီလက်ပါတာပေါ့ခင်ဗျာအာဒါမိမိတို့ရဲ့နိုင်ငံကြီးရဲ့အမြတ်ထုတ်လုပ်မှုနဲ့အာမိမိတို့ရဲ့ဟိုဖန်တီးချယ်ဖေရှင်နဲ့အာဝင်ရောက်ဆက်ဖက်ခြင်းနဲ့စိတ်နေသဘောထားကြည့်လဲကျွန်တော်တွေးရတယ်ခင်ဗျာအဲ့တော့မြန်မာနိုင်ငံမှာတကယ်ဖြစ်ခဲ့လေဟိုဖြစ်စဉ်တွေကတော့နိုင်မတလားလည်လာဖို့လိုလာပေါ့တစ်ဖက်ဆောင်နေတဲ့ကတော့ဒါကျွန်တော်အဲ့ဒီဖြစ်တဲ့ကိစ္စတွေကတော့ကိုယ့်ရခိုင်မျိုးတွေကတော့အတိဆုံးပဲစီရခိုင်မျိုးမှာဖြစ်တဲ့ကိစ္စကိုအဓိကရည်ညွှန်းပြီးတော့ပြောတာဟုတ်အဲ့ဒီတော့ဒါလက်ခုပ်ဆိုတာကတော့နှစ်ဖက်တလုံးကြီးမှပဲအဆင်ပြေတာပါအဲ့ဒါလေးတော့အဓိကတော့ထားပြီးတော့ပြောချင်ပါတယ်ရခိုင်ပြည်နယ်မှာတမန်ကြောင်းအရာအင်မတန်ချုပ်ထွေးကြောင်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဖြေရှင်းရမှာရခိုင်ပြည်ကိုကိုစားပြုတဲ့ပုဂ္ဂိုလ်ပါဝင်ရန်လိုအပ်ကြောင်း၎င်းကပြောပါတယ်ရခိုင်ပြည်နယ်မှာ2019ခုနှစ်ကအာဆာမှာရဲစခန်း30ကိုတိုက်ခိုက်ခဲ့ခြင်းကြောင့်တပ်မတော်ကနယ်မြေချင်းလင်းရေးလှုပ်စဉ်ဘင်္ဂလီအများစုအိုးအိမ်ဆုံးခွာပြီးအင်နီရှင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံခဲ့ကြရပါတယ်။အဲဒီနောက်တပ်မတော်မှဘင်္ဂလီတွေအပေါ်လူမျိုးတုံးတက်ဖြတ်မှုကျူးလွန်ကြောင်းလူခွင့်ရေးလှုပ်ရှားသူတွေကပြောကြပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးကမ်ဘီယာနိုင်ငံကလည်းနယ်ဒါလန်နိုင်ငံဒီဟိတ်မြို့ရှိအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာလူမျိုးတုံးတက်ဖြတ်တယ်လို့ဆိုပြီးမြန်မာနိုင်ငံကိုတရားစွဲထားခြင်းကြောင့်အမှုရင်ဆိုင်ဖြေရှင်းနေရပါတယ်။
တမရော်နေအခမ်းအနားကိုတက်ရောက်ဖို့အတွက်နာဆာကကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ချင်းစီကိုဖိတ်ကြားစာတွေပေးပို့ထားတယ်လို့သိရပါဗျ။သတင်းပြည်စုံကိုရှုစားလိုက်ရအောင်ပါ။ဒါမဲ့မက်လာ29ရက်နေ့မှာကြားရောက်မဲ့တမရော်နေအခမ်းအနားကိုတက်ရောက်ဖို့အတွက်နာဆာကကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုတစ်ဖွဲ့ချင်းစီဖိတ်ကြားစာတွေပေးပို့ထားတယ်လို့ဆိုပါတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထံမှသိရပါဗျ။နာဆာကအနေနဲ့ EAO တွေတမရော်နေအခမ်းအနားကိုတက်ရောက်ဖို့ဖိတ်ကြားစာတွေပေးပို့ထားပြီးဖြစ်ပြီးတော့ရခင်တက်ရောက်နေကြအဖွဲ့တွေဟာယခုအခမ်းအနားကိုဆက်လက်တက်ရောက်ဖွယ်ရှိတယ်လို့ပိုအိုမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL နာယကဗိုလ်မှူးကြီးခွန်ဦးကက CNI သတင်းဌာနကိုယခုလိုပဲပြောပါဗျ။အဖိတ်စာတွေတွေ့ပါတယ်တော်တော်များများပွားကြပါလား။ဝါနေကြလူတွေသွားမှာပါဒါတော့သူတပ်မတော်ကအခုမှမဟုတ်လို့ရှိလာတာနှစ်ပေါင်း80တပ်မတော်နေလောက်လာတာ80ကျော်ပြီခေါပေါင်းဒါတော့အခုအစင်လာရသွားတဲ့သွားနေကြတာပေါ့2022ခုနှစ်မတ်လ29ရက်နေ့မှာကြာရောက်မဲ့တပ်မတော်နေဟာ89ကြိမ်မြောက်အခမ်းအနားဖြစ်ပြီးတော့နေပြည်တော်မှာစီရေးပြအခမ်းအနားတွေနဲ့ကျင်းပမှာဖြစ်တယ်လို့သိရပါတယ်အဆိုပါတပ်မတော်နေအခမ်းအနားကိုတိုင်းရင်းသားလက်နက်ကိုင်အချို့တက်ရောက်ခြင်းဟာလက်ရှိနာဆာကကိုအတိမတ်ပြုခြင်းမပြုခြင်းများနဲ့တက်ဆိုင်ခြင်းမရှိပဲတမတော်ရဲ့တမိုင်းကြောင်းရတရှိမှုနဲ့လက္ခဏာကိုသာအတိအမှတ်ပြုတက်ရောက်သည့်သဘောဖြစ်တယ်လို့ဗိုလ်မှူးကြီးခွန်ဦးကကပြောပါတယ်။အာနာပိန်းတာတို့မပိန်းတာတို့အစိုးရကောင်စီတို့နဲ့မဆိုင်ပါဘူး။တမတော်ကသူ့အတူရှိနေတဲ့လက္ခဏာကိုပဲကျွန်တော်တို့ကသာပါ။နော်။ခွာနေတဲ့မယူပါဘူး။လက်ရှိတမတော်အာနာပိန်းတို့လက်ကောင်စီတို့ဘာလို့အတိအမှတ်ပြုတယ်ဆိုတဲ့အသေးပဲမရောက်ပါဘူး။ဟုတ်ကဲ့။အဲ့ဒါလေးတော့ကွာတာပေါ့ကွာ။ပြီးခဲ့တဲ့2021ခုနှစ်တွင်ကတပ်မတော်ကရက်သားဆိုးရွားကိုဖြုတ်ချခဲ့ပြီးတဲ့နောက်မှာကျင်းပခဲ့တဲ့86ကြိမ်မြောက်တပ်မတော်နေခန်းသားကိုလည်းတိုင်းဒါလက်နက်ကင်အချို့တက်ရောက်ခဲ့ပါသေးတယ်။လက်ရှိမှာပြုလုပ်မဲ့89ကြိမ်မြောက်တပ်မတော်နေခန်းသားကိုမြည်သည့်လက်နက်ကင်အဖွဲ့တွေတက်ရောက်မယ်ဆိုတာကိုတော့အတိအကျမသိရသေးပါဘူး။စစ်တွေကနေအိမ်ဖယ်ရှားခံရတဲ့ကျူကျော်တွေကိုမူလကထားရှိမဲ့ဘုံကြီးကျောင်းမြေအစားတခြားမြေနေရာမှာထားရှိတော့မှာဖြစ်တဲ့ဆိုတဲ့တဲ့ကိုဆက်လက်ကြည့်ရှုလိုက်ရအောင်ပါ။ရခိုင်ပြည်နယ်စစ်တွေမျိုးကနေအိမ်ဖယ်ရှားခံရတဲ့ကျူးကျော်တွေကိုပုံနာကျွတ်ရှိဖုန်ကြီးကျောင်းပိုင်မြေမှာအစကထားရှိဖို့စီစဉ်ထားပေမဲ့လေအခုအခါမှာတော့တခြားမြေနေရာမှာသာထားရှိတော့မှာဖြစ်တယ်လို့ Rider Foundation မှကို Rider က CNI သတင်းဌာနကိုပြောပါရယ်။အဲ့ဒီကျူးကျော်တွေကိုပုံနာကျွတ်မြို့နယ်တန်းဆွယ်ကြီးရွာအနီးမှာထားရှိမှာဖြစ်ပြီးတော့ယာယီ6လခန့်နေထိုင်နိုင်ဖို့စီစဉ်ဆောင်ရွက်နေတယ်လို့လည်းကို Rider ကပြောပါရယ်။ပထမတော့ကျွန်တော်နေရာတစ်ခုဟိုလောက်လာတာပထမဖုန်ကြီးကျောင်းပိုင်မြေပေါ့နော်။အဖုံးကျောင်းပိုင်ကြီးကကြတော့ဖုံးကြီးနဲ့ကြတော့အဲ့မှာဒီမနေ့ကပဲကျွန်တော်တော်ပြီးတော့ဆွေးနေတာပေါ့။ဒါနဲ့အဆင်မပြေဘူးဖုံးကြီးကလည်းသွားလိုက်လာလိုက်ဟိုဖြစ်တဲ့ခါကျတော့အဲ့မှာကျွန်တော်မိဖေတယောက်ကချပေးတာအဲ့နေရာ။အဲ့ဖုံးကျောင်းသားမှာပဲတိတ်တော့မဝေးဘူး။၆လဆိုရင်တော့တို့ကရုံးကန်လို့ရလောက်ပြီးထဲနေ။အဲ့မှာတောင်ရှိတယ်ဗျာအနားမှာအဲ့တောင်မှာတို့ဒီဟောပေါ့တောင်မြေခွက်တွေလက်နေတဲ့နေရာလေးရှိတယ်။အဲ့မှာတို့လောလောဆယ်ပေါ့။အဲ့မှာစိုက်ပြီးတော့ဟိုလောက်စားကြပေါ့။ငားချမေးလူကငားချပေါ့။အဲ့မှာကနန်းပစွန်။အဲ့မှာချောင်းထဲနဲ့နီးတယ်ဆိုတဲ့ခါကျတော့လေအတူအနဲ့တူတော့အဲ့လိုမျိုးနေရာလေးတခုအပူတော်ကားမရှိဘဲနဲ့ချပေးလိုက်မယ်ဆိုရင်တင်းငင်းကုန်းမှနေတာနဲ့အစာရီအများကြီးသူတို့အတွက်တက်တာရရသွားမယ်လို့ထင်ပါလေခင်ဗျ။သူတို့ကိုထားရှိမဲ့မြေနေရာအစဲဝန်းဟာတအီကခွဲခန့်ရှိပြီးယာယီနေထိုင်ရေးအပြင်စားဝတ်နေရေးနဲ့ကလေးတွေအတွက်အတန်းပညာသင်ကြားနိုင်ရေးကိုပါကူညီပံ့ပိုးပေးသမှာဖြစ်ကြောင်းလည်းသိရပါဗျ။လက်ရှိမှာသူတို့နေထိုင်နိုင်ဖို့အတွက်ဆောက်လုပ်ရေးတွေကိုဒီကနေ့မတ်လ24ရက်မှာစတင်လှုပ်ဆောင်မှာဖြစ်ကြောင်းလည်းသိရပါဗျ။တန်ရားလေးဆောက်လိုက်မှာပေါ့။တန်ရားလေးဆောက်ပြီးတော့ကျွန်တော်အဲ့မှာကျွန်တော်ထိတ်ကစေပေပေါ့ဗျာစေပေပေ20စေပေအဲ့မှာကျွန်တော်အခန်းလေးဖွင့်ပြီးတော့ထားပေးဟိုတော့ကိုစီစဉ်ထားပါတယ်ခင်ဗျာတိုင်နေဆိုလို့ကျွန်တော်လည်းမနိုင်ဘူးမိသားစုတစုကိုကျွန်တော်အခန်းလုံးကြောင်းတော့ကျွန်တော်ဟိုအခန်းဖွင့်ပေးလိုက်မှာပေါ့အဲ6လအတွက်မှာလည်းအချိန်လေးပေါ်မှာမူတည်ပြီးတော့တို့ကအဆင်မပြေဘူးပါညာဖြစ်နေလဲဒါမပြေတဲ့လူကတော့ကျွန်တော်ထက်ပြီးတော့ဟိုစောင့်ရှောက်အောင်ပါပဲမတ်လ9ရက်နေ့ဆက်ရက်တို့မှာစစ်တွေအာကျိတ်တော်ကုံတုတ်တန်နဲ့ရထားလဲဧရိယာအတွင်းကကျူကျော်တွေကိုစစ်တပ်ရဲနဲ့ထွေအုပ်ဝန်ထမ်းတို့ကအင်အားသုံးဖယ်ရှားခဲ့တဲ့အတွက်လူဦးရေ400ကျော်ဟာအုံးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။အဲ့ဒီသူတွေဟာပောက်တော်ပလဝမရဦးကြောက်တော်မင်းပြဘူးဒီတော်မောင်တော်စတဲ့နေရာတွေကဖြစ်ကြောင်းလည်းသိရပါတယ်။သူတို့တွေဟာလက်ရှိမှာအာကျိတ်တော်ကုန်းတုတ်တန်မြေအနီးဘုံကြီးကျောင်းတစ်ခုရှိကမြေကွက်လက်မှာယာယီနေထိုင်နေကြပြီးအဲ့ဒီမြေပိုင်ရှင်ကအခုလကုန်မှာအပီးဖယ်ရှားခိုင်းတဲ့အတွက်ကြောင့်အခုရက်ပိုင်းအတွင်းပုံနာကျွတ်မြို့နယ်ကိုပြောင်းရွှေ့မှာလည်းဖြစ်ပါတယ်။အဲ့ဒီကျူကျော်တွေကိုကုညီရင်းနဲ့ပတ်သက်ပြီးပြည်ရင်းပြည်ပကလည်းအလှငွေတွေထည့်ဝင်ကြပြီးတော့လက်ရှိမှာအလူငွေ3400ကျော်ရရှိထားပြီဖြစ်ကြောင်းလည်းသိရပါဗျ။ CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်။ရုရှားပြည်တွင်းမှာရှိတဲ့အမေရိကန်တန်တမန်ဦးရေအကန့်အသတ်မရှိကိုရုရှားကနှင်ထုတ်ကြောင်းကြေညာလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးလိုက်ပါတယ်။ကုလသမဂ္ဂဆိုင်ရာမစ်ရှင်ကရုရှားဝန်ထမ်း12ဦးကိုနှင်ထုတ်ဖို့အမေရိကန်ရဲ့အမိန့်ကိုတုံ့ပြန်တဲ့အနေနဲ့
ရုရှားပြည်ထဲမှာရှိတဲ့အမေရိကန်တန်တမန်ဦးရေအကန့်အသတ်မရှိနှင်ထုတ်ကြောင်းမော်စကိုကကြေညာခဲ့တယ်လို့ RT သတင်းဌာနကဖော်ပြပါဗျ။ရုရှားနိုင်ငံသားရေးဝန်ကြီးဌာနကမော်စကိုမြို့ရှိအမေရိကန်အကြီးတန်းတန်တမန်တဦးကိုမတ်လ23ရက်မှာဆင့်ခေါ်ခဲ့ပြီးပြည်နယ်တံပေးလိုက်တဲ့အမေရိကန်တန်တမန်ဝန်တန်းစီရင်ပေးအပ်ခဲ့ပါဗျ။အဲ့လိုဆင့်ခေါ်ရတာဟာနယူးယောက်မြို့ရှိကုလသမဂ္ဂမစ်ရှင်ကရုရှားတန်တမန်တွေနှင်ထုတ်ခံရတာနဲ့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရှုံးမှာရုရှားဝန်တန်းတဦးအဖယ်ရှားခံရတာတို့အပေါ်လက်တုပ်ပြန်တာဖြစ်တယ်လို့အဲ့ဒီဝန်ကြီးဌာနကကြေညာချက်ထုတ်ပြန်ခဲ့တာပါ။ရုရှားအပေါ်အမေရိကန်ပြည်တော်စုရဲ့ရန်လိုတဲ့လုပ်ရက်ဟုသမျှကိုပြက်ပြက်တတတုံ့ပြန်သွားမှာဖြစ်ကြောင်းသူ့ရဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလနောက်ပိုင်းကရုရှားတန်တမန်12ဦးအပေါ်ပို့ကိုရေးဆိုင်ရာကြေညာဖို့ဆုံးဖြတ်ချက်တရက်ကိုဝါရှင်တန်ကမော်စကိုကိုအသိပေးခဲ့တာပါ။အမေရိကန်ဘက်ကနှင်ထုတ်လိုက်တဲ့ရုရှားနိုင်ငံသားတွေဟာမိမိတို့အမျိုးသားလုံခြုံရေးကိုကြိုးပေါက်စေပြီးတချို့လှုပ်ရှားမှုတွေမှာပါဝင်နေကြကြောင်းဝါရှင်တန်ကအခိုင်အမာပြောကြားခဲ့တာလည်းဖြစ်ပါတယ်။အဲဒီတုန်းကဝါရှင်တန်ရဲ့ဆုံးဖြတ်ချက်ကိုမော်စကိုကရှုံချခဲ့ပြီးတော့ဂတိကဝတ်တွေချိုးဖောက်ခဲ့တဲ့အတွက်အဖြစ်တင်ခဲ့ပါတယ်။အခုအခါမှာလည်းမော်စကိုအနေနဲ့အမေရိကန်တန်တမန်တွေကိုထပ်မံနှင်ထုတ်တာမပြုလို့ပေမဲ့လည်းအမေရိကန်ဘက်ကအသာစီးယူလိုတာနဲ့ညှိနှိုင်းဖို့ဆန္ဒမရှိတာတို့ကြောင့်တခြားရွေးချယ်စရာမရှိတော့ကြောင်းရုရှားနိုင်ငံသားရဲ့ဝန်ကြီးဌာနကကြေညာခဲ့တာပါ။လွန်ခဲ့တဲ့ရက်တစ်ပတ်ကလည်းအမေရိကန်ဟာဝါရှင်တန်ရှိရုရှားတန်ယုံကဒုတိယအဆင့်အမြင့်ဆုံးတန်တမန်ဖြစ်သူဆာဂျေထရီဘယ်ကော့ဖ်ကိုနှင်ထုတ်ဖို့အမိန့်ပေးခဲ့ပါတယ်။ဒါအပြင်ယမန်နှစ်အကုံပိုင်းကလည်းရုရှားတန်တမန်28ဦးထွက်ခွာကြဖို့အမေရိကန်ကအမိန့်ပေးခဲ့ပူပါတယ်။အဲ့ဒီအချိန်မတိုင်မီကအမေရိကန်ပြည်တွင်းမှာရုရှားတန်တမန်ပေါင်း200ခန့်တွားရောက်လုကင်နေကြရလဲဖြစ်ပါတယ်။မော်စကိုနဲ့ဝါရှင်တန်တို့အကြဆက်ဆံရေးဟာပြပြလို့နှီးပါဖြစ်နေကြောင်းရုရှားနိုင်ငံသားရုံဝန်ကြီးဌာနကမတ်လ21ရက်မှာပြောကြားခဲ့တာပါ။ယူကရိန်းနိုင်ရုရှားထုတ်စစ်ကိုတုံ့ပြန်တဲ့အနေနဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကရုရှားသမ္မတဗလာဒီမာပူတင်ကိုစစ်ရာဇဝဲမှုကျူးလွန်သူလူသက်အာဏာရှင်မိုင်မဲသူစသဖြင့်ခေါ်ဝေါ်သုံးနှုန်းခဲ့ပြီးနောက်ထပ်ပြင်းထန်တဲ့ကြေညာချက်တွေထုတ်ပြန်ခဲ့ပါတယ်။အနောက်အုပ်စုခေါင်းဆောင်တွေအနေနဲ့စီးလုံးမှုကိုပြသဖို့ယူကရိန်းကတိုက်တွန်းပြောကြားလိုက်ပါတယ်။ရုရှားကျူးကျော်စစ်စတင်ပြီးတလပြင်းမြောက်တဲ့နေ့တွင်စီးလုံးညှဉ်းညွတ်မှုကိုပြသကြရန်ယူကရိန်းတမလာကတိုက်တွန်းခဲ့တယ်လို့ရိုက်တာကရေးသားဖော်ပြထားပါတယ်။ရောအတလလီစစ်စာချုပ်အဖွဲ့နေရိုးအစီအစဉ်ပြင်လက်ရှိကျင်းပနေတဲ့ဥရောပရှိထိပ်တီးအစည်းအဝေးများတွင်စွိုင်းဆိုင်ရာကန့်တပိတ်ဆို့မှုတချို့ပေါ်ကွဲလွဲခြင်းများရှိနေနိုင်တယ်လို့ယူကရိန်းကတစတဲ့သတိပေးခဲ့တယ်လို့ရိုက်တာကဆက်လက်ရေးသားဖော်ပြထားပါတယ်။အမေရိကန်တမရဂျိုးဘိုင်ဒန်ကယူကရိန်းပြည်ပခန့်နဲ့ပတ်သက်ပြီးအနောက်အုပ်စုမဟာမိတ်အဖွဲ့စစ်မှုထိပ်တီး G7 နိုင်ငံများဥရောပတမက EU တို့နဲ့တွဲဆုံဆွေးနွေးရန်ဘယ်ဂျီယံနိုင်ငံဘရပ်ဆဲမြို့သို့ရောက်ရှိလာခဲ့ပါတယ်။လက်တော့စေးပဏိပခကြောင့်တေဆုံးလူဦးရေတိုးလာခဲ့ပြီးယူကရိန်းလူဦးရေ44တန်း4ဘုံတစ်ဘုံသည်သူတို့နေအသီးသီးကိုဆုံးခွာထွက်ပြေးရတာကြောင့်ကမ္ဘာတော်မှပြည်သူများအနေဖြင့်စစ်ပွဲအဆုံးသတ်ရေးအတွက်လမ်းပေါ်ထွက်ပြီးယူကရိန်းဘက်မှတောင်းဆိုပေးကြပါရန်သမ္မတဗိုလ်လိုဒီမီယာဇာလန်စကီကတောင်းဆိုထားပါတယ်။ခမည်းတော်ရုံးတွေအိမ်တွေကျောင်းတွေတပ်ကူတွေကနေထွက်လာပြီးငြိမ်းချမ်းရေးအတွက်တောင်းဆိုပေးကြပါယူကရိန်းလွတ်လပ်မှုကိုထောက်ခံပေးကြပါယူကရိန်းတွေရဲ့အသက်ကိုကယ်ဖို့ပံ့ပိုးကူညီဖို့ပြသကြပါလို့သူရဲ့ဗီဒီယိုမိန့်ခွန်းထဲတွင်ဇာလန်စကီကတောင်းဆိုခဲ့ပါတယ်။ဘိုင်ဒန်ရဲ့တွေ့ဆုံချင်းမပြုမီနေတို့အထွေထွေအသွင်းမှုချုပ်ဂျက်စတိုဘတ်ကမိမိတို့မဟာမိတ်အဖွဲ့တွေဘူဂေရီးယားဟန်ဂရီရိုမေးနီးယားနဲ့စလိုဗက်ကီးယားတို့တွင်တိုက်ပွဲဝင်အုပ်စုအသစ်၄စုဖြန့်ကျက်ပြီးအရှေ့ဥရောပတခွင်နေတို့အသက်အင်အားမြင့်တင်သွားမယ်လို့ပြောကြားခဲ့ပါတယ်။အနောက်အုပ်စုမဟာမိတ်များထံမှထိရောက်တဲ့ခြေလှမ်းများကိုမိမိမျှော်လင့်ထားကြောင်းဇာလန်စကီးကမတ်လ24ရက်နေ့တွင်ပြောကြားခဲ့ပါတယ်။ယူကရိန်းအတွက်အနောက်နိုင်ငံများထံမှလေယာဉ်များခင်မီဒုံးကျည်ကာဝေးစနစ်များတင်ကားများဒါမဟုတ်တင်မောပြက်လက်နက်များပေးရန်သူကထပ်တလဲလဲတောင်းဆိုနေခဲ့ပါတယ်။ယခုထိတ်တိအစည်းအဝေး၃ချိန်စလုံးမှာဘယ်သူတွေကကျွန်တော်မိတ်ဆွေလဲဘယ်သူတွေကကျွန်တော်တို့ရဲ့လို့ဖို့ကင်ဖလဲဘယ်သူကကျွန်တော်တို့ကိုရောင်းစားပြီးတစ္ဆာဖောက်တာလဲဆိုတာတွေ့ပါလိမ့်မယ်လို့မတ်လ24ရက်အစောပိုင်းတွင်ထုတ်ပြန်ခဲ့တဲ့ဗီဒီယိုမိတ်ခွန်းတွင်ဇာလန်စကီးကပြောကြားခဲ့ခြင်းဖြစ်ပါတယ်။ 3 важливых саммит CNN သတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးပါပါယူကရိန်းရေးဟာတခြားပဋိပက္ခတွေထက်ဘာကြောင့်ပိုအာရုံစိုက်ခံနေရတာလဲလို့ဗတ်တစ်အသင်းနောက်ခံလူဘယ်လာရင်းကပြက်ပြက်တသားမေးခွန်းထုတ်လိုက်ပါတယ်။သတင်းပြည်စုံကိုကြည့်လိုက်ရအောင်ပါ။ဗတ်တစ်အသင်းနောက်ခံလူဘယ်လာရင်းကယူကရိန်းစစ်ပွဲနဲ့ပတ်သက်ပြီးသူ့ရဲ့ပြက်သားတဲ့အတွေးအမြင်ကိုများဝေလိုက်ပါတယ်။ဒီပဋိပက္ခဟာအခြားနိုင်ငံတွေမှာဖြစ်နေတဲ့ပဋိပက္ခတွေထက်ဘာကြောင့်အာရုံစိုက်ခံရတယ်လဲလို့လည်းမေးခွန်းထုတ်လိုက်ပါတယ်။ရုရှားသမ္မတပူတင်ကယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်ဖို့စတင်ပြီးခဲ့တဲ့ကဘောလုံးလောကကယူကရိန်းကိုထောက်ကန်ကြောင်းပြသခဲ့ကြတာပါ။ဘယ်လာရင်းကတော့အခြားစစ်ပွဲတွေကြောင့်လေးလူရှူထားရတယ်ဆိုပြီးမိမောင်းထိုးပြခဲ့ကညနာလိုက်တယ်လို့ယုံကြည်နေတာလည်းဖြစ်ပါတယ်။ဘယ်လာရင်ကကျွန်တော်တို့ကအခြားစစ်ပွဲတွေထက်ဒီစစ်ပွဲပေါ်မှာပိုပြီးစိတ်ဝင်စားနေတာကိုတွေ့မြင်ရတာအလွန်ခက်ခဲပါတယ်။သူတို့ကကျွန်တော်တို့နဲ့ပိုတူလို့လားဒါမှမဟုတ်ဒီပဋိပက္ခကကျွန်တော်တို့ကိုစီးပွားရေးရော
ဒုက္ခသည်တွေအတွက်ပါတိုင်းရဲ့အကျိုးသက်ရောက်မှုရှိနိုင်လို့လားဆိုတာကျွန်တော်မသိပါဘူးလို့ပြောပါရယ်။အာဆင်နယ်နောက်ခံလူအောင်ကပါလက်စတိုင်း၊ယီမင်နဲ့အီရန်နိုင်ငံမှာဖြစ်ပွားနေတဲ့စစ်ပွဲတွေကိုဆက်လက်ပြောပြပြီးသူ့ရဲ့အချက်လက်တွေကိုထပ်မံအားပေးခဲ့ပါရယ်။ပါလက်စတိုင်းစစ်ပွဲဟာတိတ်ဆိတ်နေပြီးဘယ်သူမှဒီအကြောင်းကိုပြောကြပါဘူး။ယီမင်နဲ့အီရန်တို့မှလည်းဒီလိုပဲဖြစ်နေကြတာပါပဲ။အခုရုရှားဆိုကမ္ဘာဖလားမကစားရတော့ဘူး။ဒါတွေကတခြားနိုင်ငံမှာဆိုရင်နေပေါင်းများစွာကြုံတွေ့နေရတဲ့အရာတွေပါပဲလို့ပြောခဲ့တာဖြစ်ပါတယ်။ကမ္ဘာတစ်ဝက်မှာဖြစ်ပွားနေတဲ့အခြားပဋိပက္ခတွေကိုအနည်းငယ်ပဲလွမ်းချုံမှုရှိတာမျက်နှာလိုက်တာဖြစ်တယ်လို့လည်းဘယ်လာရင်ကထောက်ပြခဲ့တာပါ။အခြားပဋိပက္ခတွေကိုမျက်ကွယ်ပြုပြီးဒါကိုပဲလှုပ်ဆောင်နေတာမျက်နှာလိုက်တာဖြစ်ပါတယ်။ပဋိပက္ခများစွာမှာဆုံးရှုံးခဲ့ရတဲ့အသက်ပေါင်းများစွာအတွက်စာနာမှုကင်းမဲ့မှုကိုလည်းရောင်းပြန်ဟန်နေတာပါ။ကျွန်တော်တို့ဟာအနီးနားမှာရှိတဲ့သူတွေကိုပဲဦးစားပေးပြီးလှုပ်ဆောင်နေတယ်လို့ပြောခဲ့တာဖြစ်ပါတယ်။ CNI သတင်းဌာနရဲ့မတ်လ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြရှင်တဲ့နေ့လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။ CNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။